မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ February 16ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုတော့ည9:15မိနစ်ကနေ9:00ခွဲအထိ line to 22 meter 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေအထဲမှာတော့ရခိုင်ပြည်မောင်နှုံးမြို့နယ်ဗောဓိကုံစခန်းကနေကြားဆောင်တပ်ဖွဲ့ဝင်တွေအကြအဆုံများစွာနဲ့ဒီကနေ့မနက်3နာရီလောက်ကစခန်းကနေစွန့်ခွာသွားပါတယ်။ရှားရုံးမြို့တိန်တိုက်ပွဲမှာစစ်ကောင်စီဘက်ကဗိုလ်မှူးကြီးဒုတိယဗိုလ်မှူးကြီးဗိုလ်မှူးဒူရဲမှူးတွေအပါအဝင်အယောက်160ကျော်တည်ဆုံခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်တပ်တော် AA ကရခိုင်မှာမြို့တိန်တိုက်ပွဲတွေဆင်နွှဲလာတဲ့နောက်မြေပုံနဲ့ဘူးသီးတောင်ကစစ်တပ်မိသားစုတွေရဲ့လုံခြုံရေးအတွက်စစ်ကောင်စီကဘာတွေလှုပ်ဆောင်နေပါသလဲကချင်ပြည်နယ်မန်စီမှာတိုက်ပွဲမရှိဘဲဂျက်လီရင်နဲ့ဘုံကျဲတာကြောင့်ဘာတွေထိခိုက်ပျက်စီးခဲ့တယ်လဲဆိုတာနဲ့လိုက်ကောအချင်းထောင်ကအချင်းသားတွေရဲ့အခြေအနေသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်မောင်တော်မြို့နယ်ဗောဓိကုံစခန်းကနေချားဆောင်တပ်ဖွဲ့ဝင်တွေအကြဆုံးများစွာနဲ့ဒီနေ့မနက်3နာရီလောက်ကစခန်းကနေစွန့်ခွာသွားကြပါတယ်။မနေ့ကတနေကုန်ဒီပါတိုက်ပွဲပြင်းထန်ဖြစ်ပွားခဲ့ပြီးဒီနေ့မနက်3နာရီချိန်လောက်မှာစခန်းကနေစွန့်ခွာသွားကြတာလို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်နဲ့ရခိုင်တပ်တော်ရဲ့တို့အကြားညောင်ချောင်းရွာနားမှာတိုက်ပွဲပြင်းထန်ထန်ဖြစ်ပွားခဲ့ပြီးတိုက်ပွဲတွင်နေချားဆောင်တပ်သားအများအပြားကြဆုံသွားတယ်လို့သတင်းတွေထွက်ပေါ်နေပေမဲ့အခြေအနေကမတည်ငြိမ်သေးလို့သွားကြည့်လို့မရသေးဘူးလို့လည်းတိရခန်တွေကပြောပါတယ်ဒီကနေ့မနေ့ဆယ်နိုင်ခွဲလောက်တုန်းကတော့အဲ့ဒီအနီးနာပတ်ဝန်းကျင်မှာဒရုန်းတွေပြန်ဝဲနေလို့စစ်ကောင်စီဘက်ကလေရင်နဲ့လာရောက်ပစ်ခတ်မှာကိုတိရခန်တွေကစိုးရိမ်နေကြပါတယ်ကရနီပြည်ရှားရုံးမြို့တိန်တိုက်ပွဲမှာစစ်ကောင်စီဘက်ကဗိုလ်မှူးကြီးဒုတိယဗိုလ်မှူးကြီးဗိုလ်မှူးဒူရဲမှူးတွေအပါအဝင်အယောက်160ကျော်တေဆုံပြီးစစ်တုံးမှန်တချို့အပါအဝင်လက်နက်ခဲယမ်းတွေတင်စီရမိထားတယ်လို့ KNDF ကဓာတ်ပုံတွေနဲ့တကွာဖော်ပြထားပါတယ်။တိုက်ပွဲထဲမှာတော့လက်နက်ငယ်128လက်လက်နက်အစုံ18လက် smoke gun 3လက် jammer gun 1လက်နဲ့ဆက်တွေ့ရေးဆက်တွေခဲယမ်းကြီးစံတွေအပြင်စစ်အုံဆောင်ပစ္စည်းတွေတင်စီရမိခဲ့ကြပါတယ်။ရှားရုံးမြို့အခြေဆိုင်စစ်ကောင်စီရဲ့စခန်းတွေကိုဂရင်းနီပြည်တပ်မတော် KA ဂရင်းနီအမျိုးသားများကာကွယ်ရေးတပ် KNDF နဲ့လွိုက်ကော PDF တို့ပူးပေါင်းတိုက်ခိုက်ခဲ့ပြီးဖေဖော်ဝါရီလ12ရက်နေ့မှာအပိတ်သိမ်းပိုက်ရရှိခဲ့တာဖြစ်ပါတယ်ကချင်ပြည်နယ်ရွှေကူမြို့နယ်စီတောင်နဲ့မောင်ဝင်းရွာတွေရဲ့နောက်ကျော်ပက်ချမ်းရွှေတောင်တောင်ကုန်းပေါ်မှာတရားမဝင်တပ်တုတူးဖော်နေတာကိုအ мян ဆုံးရပ်တန့်ပေးဖို့ဒေသခံတွေတောင်းဆိုနေကြပါတယ်ရွှေကူမြို့နယ်စီတောင်မောင်ဝင်းစားတဲ့ကျေးရွာတွေရဲ့လေးမိုင်လောက်အကွာအနောက်ဘက်ချမ်းရွှေတောင်ကုန်းပေါ်နှစ်ခုမှာပြီးခဲ့တဲ့ဇန်နဝါရီလကစပြီးဆက်ရန်တရားကြီးတွေတုံးပြပြီးတပ်တုတူးဖော်နေကြတာဖြစ်ပါတယ်ဒီလိုတူးဖော်နေတာကရွာအတွက်ထိခိုက်နစ်နာမှုတွေရှိလာနိုင်တာကြောင့်ရပ်တန့်ပေးဖို့တောင်းဆိုရတာလို့စီတောင်ရွာနေအမျိုးသားတယောက်က KNG ကိုပြောပါတယ်တတုဒူးဖော်မှုကိုလက်ရှိစေတီယန်နီးမှာတနေရာနဲ့ရှေတောင်တောင်ကုန်းရဲ့အနောက်ဘက်ချမ်းမှာနေနေရာတူးနေတာဖြစ်ပြီးဆက်ရန်တရားကြီးတွေအုံပြုနေတာကြောင့်ရွာတွေရဲ့လေယာမြေတွေထိခိုက်လာနိုင်တယ်လို့လည်းဒေသခံတွေကပြောပါတယ်ဒီတတုဒူးဖော်နေတာတွေကိုမြစ်ကြီးနားနဲ့ပမော်ဘက်ကလုပ်ငန်းရှင်၃ယောက်ထက်မနည်းပက်ဖိုးရင်၃စီးနဲ့တူးနေတာဖြစ်ပြီးရွာတာဝန်ခံရှိသူတွေကိုလည်းတစုံတရာအသိပေးတာမျိုးလည်းမရှိဘူးလို့ပြောနေကြပါတယ်စကိုင်းနဲ့ကချင်အဆက်ကတာမျိုးနယ်တဲ့စစ်ကောင်စီတပ်ကမြို့အဝင်ဂိတ်မှာစစ်စေးကြီးတင်းကျပ်ခဲ့ပြီးအရက်သား6ယောက်ကိုဖမ်းဆီးသွားတယ်လို့ကတာမျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူကပြောပါရယ်စစ်ကောင်စီတပ်ကဖေဖော်ဝါရီလ14ရက်နေ့မနက်ပိုင်း10နာရီလောက်မှာကတာမျိုးအဝင်ဂိတ်ကိုဖျက်တဲ့အမျိုးသားတွေကိုဖမ်းဆီးမှုတွေလုပ်ခဲ့တာဖြစ်ပါရယ်အဲ့ဒီတဲကအမျိုးသား6ယောက်ဖမ်းဆီးခံလိုက်ရတယ်လို့ကတာမျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကတာဝန်ရှိသူတယောက်ကပြောပါရယ်လက်ရှိဖမ်းဆီးခံထားတဲ့အမျိုးသား6ယောက်ကဘသူဘဝဖြစ်တယ်ဆိုတာကိုတော့အတိမပြုတ်နိုင်သေးဘူးလို့လဲဆိုပါတယ်ဒီသတင်းကိုကြားကြားချင်းမှာပဲကတာမျိုးနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေစုပြီးတော့အဲ့ဒီကတာမျိုးအဝင်ဂိတ်ကိုဒရုန်းနဲ့တွားရောက်တိုက်ခိုက်ခဲ့တယ်လို့ကာကွယ်ရေးတပ်ဖွဲ့တွေဘက်ကပြောပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါမြို့တွေတမြို့ပြီးတမြို့ကျနေတဲ့ရခိုင်ပြည်နယ်တဲကမြေပုံနဲ့ဘူးတီတောင်မြို့ကစစ်တပ်မိသားစုတွေကိုစစ်ရဟတ်ရင်တွေနဲ့စစ်တွေကိုပြောင်းရွှေ့လိုက်ပြီလို့ဆိုပါတယ်အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအိမရခိုင်ကစူးစီးထားပါတယ်ဖေဖော်ဝါရီလ23ရက်နေ့ကမြေပုံမြို့မှာနောက်ဆုံးကြံခဲ့တဲ့စစ်ကောင်စီတပ်သားတွေနဲ့သူတို့ရဲ့မိသားစုဝင်တွေကိုရဟတ်ရင်တစီနဲ့အမ်းမြို့ကိုရွှေ့ပြောင်းသွားတယ်လို့မြေပုံမြို့ခန့်တွေကပြောဆိုကြပါတယ်အဲ့ဒုတိယတစ်ခေါက်လာတင်တဲ့လိန်ဟဆိုလို့ရတဲ့အဲခွေပြမိသားစုတွေအရောက်30ခန်းလောက်တင်တင်တာငေါ်နိုင်ခန်းလောက်မှာအဲပြန်လာအမ်ဖက်ကိုပြန်တန်းလာဟောတော့သိရပါအလားတူပဲဘူတိတော်မျိုးပေါ်မှာရှိတဲ့စစ်တပ်ဝန်ထမ်းမိသားစုဝင်တွေနဲ့ရဲတပ်ဖွဲ့ဝင်မိသားစုတွေကိုဖေဖော်ဝါရီလ5ရက်နေ့နဲ့6ရက်နေ့တွေကစစ်ဟဲရင်တွေနဲ့စစ်တွေမျိုးကိုရွှေ့ပြောင်းသွားတယ်လို့ဘူတိတော်မျိုးခန့်တွေကနရင်စရာသတင်းဌာနကိုပြောပါတယ်ဘူတိတော်မျိုးအနေဝန်ကျင်မှာမကြာခဏတိုက်ပွဲတွေဖြစ်ပွားနေတယ်လို့ဘူတိတော်မျိုးအခြေဆိုင်စကခ15ကိုရခိုင်တော်အေအေကဝင်ရောက်တိုက်ခိုက်မယ်ဆိုပြီးတော့သတင်းတွေထွက်ပေါ်နေတာကြောင့်စိုးရင်ပြီးမိသားစုဝင်တွေကိုရွှေ့ပြောင်းသွားတာဖြစ်တယ်လို့သူကဆက်ပြောပါတယ်ဘူတိတော်မျိုးတမအပါဝင်လက်ကျန်တရင်တွေဟာနေတိုင်းလိုလိုဘူတိတော်မျိုးနဲ့အနီးမှာရှိတဲ့ကြောက်တော်ရသေးတော်မျိုးနဲ့ဖက်တွေကိုအတွေးလိုက်ဒုံကြီးတွေလက်နက်ကြီးတွေနဲ့ပစ်ခတ်လက်ရှိတယ်လို့လည်းသိရပါတယ်ဘူတိတော်မျိုးမှာစကခ15လက်အောက်ခံစစ်တပ်တရင်စီရင်နဲ့ရဲတရင်3ရင်ကြန့်ရှိသေးတယ်လို့သိရပါတယ်စစ်ကောင်စီဟာကြောက်ဖြူမျိုးနယ်ကစစ်တပ်မိသားစုဝင်တွေကိုလည်းဖေဖော်ဝါရီလ5ရက်နေ့မှာကုန်တင်သင်းမောတွေနဲ့ရွှေ့ပြောင်းခဲ့တယ်လို့စစ်တွေမျိုးကစစ်ကောင်စီအရာရှိတွေရဲ့မိသားစုဝင်တွေဌာနဆိုင်ရာအရာရှိတွေရဲ့မိသားစုဝင်တွေကိုရန်ကုန်မျိုးကိုကုန်သင်းမောကြီးတွေနဲ့ရွှေ့ပြောင်းထားပါတယ်အခုလိုစစ်တွေမျိုးကအရာရှိမိသားစုဝင်တွေကိုရွှေ့ပြောင်းထားပြီးကျန်တဲ့စစ်သည်မိသားစုဝင်တွေကိုတော့ရွှေ့ပြောင်းပေးတာမရှိပဲရခိုင်တပ်တော်အေအေကလာရောက်တိုက်ခိုက်ရင်လုံးဝလက်နက်မရှာရဘူးဆိုပြီးတော့စစ်တွေတာကစားမုံကဖီအားပေးညွှန်ကြားထားတယ်လို့လည်းသိရပါရဲ့ရှင်။မြေပုံမျိုးကိုအလုံးစုံတိုက်ခိုက်သိမ်းပိုက်လိုက်ပြီလို့ရခိုင်တပ်တော် AA ကဖေဖော်ဝါရီလ15ရက်နေ့မနေ့ကထုတ်ပြန်ပါတယ်။အခုဆိုရင်ရခိုင်တပ်တော် AA ဟာပလောဝ၊ကြောက်တော်၊မင်းပြား၊မြောက်ဦး၊ပေါတော်နဲ့မြေပုံမျိုးတွေကိုအလုံးစုံထိန်းချုပ်နိုင်သွားပြီလို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။တိုက်ပွဲဖြစ်ပွားတာမျိုးမရှိပေမဲ့စစ်ကောင်စီကဗမော်ခရိုင်မန်စီမြို့နယ်စီဦးရွာမှာဂျက်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်တရားနှစ်ဆင့်ထိမှန်ပျက်စီးမှုရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်အခြေအနေအသေးစိတ်ကိုတော့ကချင်သတင်းဌာနကဘူးဘူးဝါသတင်းပေးပို့ထားပါတယ်စစ်ကောင်စီတပ်တွေဟာမနေ့မနက်တနိုင်ခွဲဝင်းကျင်လောက်မှာစီဦးကြီးရွာရဲ့ရွာနောက်ဘက်နဲ့ရွာလေတရားအနီးမှာဂျက်လေရင်နဲ့လေးကျင်ထပ်မင်းလာရောက်ဘုံကျဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့စီဦးရွာဒေသခံတယောက်ကပြောပါတယ်နည်းနည်းရဖြစ်သွားတာပေါ့တံတားတစ်ခုကတော့ကျူသွားပြီးနောက်ထပ်ကွန်ကရစ်တံတားအကြီးကတော့တိတ်မခိုင်တော့ဘူးစီယူတံတားကကွန်ကရစ်တံတားဖြစ်ပြီးတော့ကချင်ပြည်နယ်နဲ့ရှမ်းပြည်ကိုဆက်တွယ်ပေးထားတဲ့တံတားလည်းဖြစ်ပါတယ်အဲ့ဒီဘုံကျဲတိုက်ခိုက်ခံရမှုမှာအယက်သားထိခိုက်တာမရှိပေမဲ့နေအိမ်တအိမ်ကအင်တာနဲ့နှွားတကောင်မှာတော့ဘုံကြီးထိမှန်ခဲ့တာရှိတယ်လို့သိရပါတယ်ဒေတာခန့်ရဲ့ပြောပြချက်အရစီယူကြီးရမှာစစ်တပ်နဲ့ကချင်လူလတ်ရေးတပ်မတော်ခရင်တို့ကြတိုက်ပွဲဖြစ်ပွားတာမျိုးမရှိသလိုဒီရက်ပိုင်းမှာစီရင်လှရှားတာတွေလည်းမရှိပေမဲ့စစ်တပ်ဘက်ကအခုလိုအကြောင်းမဲ့ပုံကျဲတိုက်ခိုက်တာဟာအရက်သားတွေအုံပြုနေတဲ့တရားနှစ်ဆင်းကိုပဲဖျက်တောက်ခြင်းတဲ့အတွက်ရည်ရွယ်ချက်ရှိရှိတိုက်ခိုက်တာဖြစ်တယ်လို့ဆိုကြပါတယ်ကျွန်တော်တို့ယူမှာတော့စီရင်လှရှားတာတွေမရှိဘူးတရားကိုပဲရည်ရွယ်ချက်ရှိရှိဒါရောက်တိုက်ခိုက်တာလို့ပဲကျွန်တော်တို့ကတော့မြင်တယ်ကိုချပြီးခဲ့တဲ့ဇန်နဝါရီလ9ရက်နေ့ကစီဦးကြီးရွာကဘုံကြီးကျောင်းဘေးနားကခမဆောင်မှာမင်္ဂလာဆောင်ပွဲကျင်းပနေတဲ့အချိန်စစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အမျိုးသမီးဒေတာခဏဦးတန်ရရရှိခဲ့ပြီးတော့ဘုံကြီးကျောင်းအဆောက်အုံတွေလည်းပျက်စီးခဲ့ရတာဖြစ်ပါတယ်လိုက်ကောအချင်းထောင်တဲကအချင်းသားတွေကိုစစ်ကောင်စီဘက်ကရိတ်ခါမထောက်ပတ်နိုင်တော့လို့စံချမ်းနဲ့ငပိပဲကျွေးနေတယ်လို့ပြည်နီနိုင်ငံရေးအချင်းသားများအစည်းအရုံး KPPA တာဝန်ရှိသူတွေကပြောပါတယ်အခြေအနေအသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်ကရင်နီပြည်လွယ်ကော်မြို့ကအချင်းထောင်တွေကအချင်းသားတွေကိုဆန်ချမ်းနဲ့ငပိပဲနေစဉ်ရဆက်ကြွေးနေတဲ့အပြင်အချင်းသားတွေကိုနလာနီးပါအခန်းထဲပိတ်လောက်ထားတယ်လို့ KPPA ပြန်ကြားရေးတာဝန်ခံကထားဖို့ကပြောရတယ်သူတို့ချင်းကတော့တော်တော်ကြီးစိုးဝါနေတဲ့အခြေအနေဖြစ်နေပြီပေါ့နော်
စီဝါရိတ်ခါပြက်လက်မှုတွေက3လလောက်ဝင်လာပြီဖြစ်တဲ့အတွက်ပေါ့နော်သူတို့အတွက်တော်တော်ကြီးစိုးရွားလိမ့်မယ်ဗျလိုက်ကိုအချင်းထောင်ကအချင်းသားတွေကို2023ခုနှစ်ဒီဇင်ဘာလ16ရက်နေ့ကစပြီးဒီနေ့အချိန်အထိအပြင်ထွက်ခွင့်မပေးသေးပဲအခန်းထဲပိတ်လောင်ထားတယ်လို့ဆိုပါတယ်။ဒါကြောင့်အချင်းသားတွေဟာကိုလက်အင်ကာတွေချိနဲ့ပြီးကျန်းမာရေးထိခိုက်မှုတွေဖြစ်နေတယ်လို့ KPPA ကဆိုပါတယ်။ဆက်လက်ပြီးပိတ်လောင်ထားမယ်ဆိုရင်အချင်းသားတွေရဲ့ကျန်းမာရေးအခြေအနေကပုံမှန်ဆိုးရွားလာနိုင်တယ်လို့ KPPA ပြန်ကြားရေးတာဝန်ခံကိုထားဖို့ကပြောပါတယ်လိုက်ကောအချင်းထောင်ထဲနှစ်ရှည်ထောင်တန်းကြခံနေရတဲ့နိုင်ငံရေးအချင်းသားတယောက်ရဲ့မိခင်ကလည်းကျမ်းမာရေးအရငပိစားလို့မရတဲ့အသားအတွက်စိတ်ပူနေပါတယ်တအားကြားရပြောတယ်ဒါပေမဲ့စားရမှာပဲလို့သူဘာတဆရုံးလဲအဲ့လီအလာဒစားရမှာပဲလေကျွတ်တူချိလာဘလူးတက်ရှူရမလဲမသိဘူးစိတ်ပူရလေသနာရတဲ့တိုက်ပွဲအချိန်ကြီးကြောင့်ထောင်ဝင်စားတွေ့ခွင့်ပြုတဲ့အပြင်အချင်းထောင်အတွင်းစိုက်ပျိုးရေးလည်းလုပ်ခွင့်မရတော့တဲ့အတွက်အချင်းသားတို့ရဲ့စားတောက်ရေးအပြင်ကျန်းမာရေးအတွက်ပါအထူးစိုးရိမ်နေကြတယ်လို့ကုထဖို့ကဆက်ပြောပါရယ်။ဒါ့အပြင်လိုက်ကောအချင်းထောင်အတွင်းကျန်းမာရေးစောက်ရှောက်မှုအချိန်ကြီးကလည်းလုံလောက်မှုမရှိတဲ့အချိန်ကိုကိုယ်တိုင်ကြုံခဲ့ဘူးတာကြောင့်တစ်လေလုံးစစ်စင်ရေးဖြစ်ပွားပြီးနောက်အချိန်ကအရင်ထက်ပိုဆိုးရွားနိုင်တယ်လို့ကုထဖို့ကဆက်ပြောပါရယ်။ဒီဝါကလည်းပုံမှန်အချိန်မှာလည်းမရရှိခဲ့ဘူးလုံလောက်စွာမရရှိခဲ့ဘူးထိရောက်တဲ့ကုတောက်မှုလည်းမရရှိခဲ့ဘူးအဲ့အတွက်သူတို့ရဲ့ကျန်းမာရေးအချိန်ကလည်းအရန်ဆိုးရွားလိမ့်မယ်ဗျလိုက်ကောအချင်းထောင်ကနိုင်ငံရေးအချင်းသားနဲ့အချင်းတူ12ယောက်အပါအဝင်ကျင်းသားစုစုပေါင်း65ယောက်ကိုဖေဖော်ဝါရီလ9ရက်နေ့ကစစ်ကောင်စီကပြက်လက်လွတ်ပေးခဲ့တာကြောင့်အခုလက်ရှိအချင်းထောင်အတွင်းမှာအချင်းသားအယောက်100ကျော်ကြန့်ရှိနေသေးတယ်လို့ KPPA ကဆိုပါတယ်2023နိုဝင်ဘာလ17ရက်နေ့ကစတင်ခဲ့တဲ့တိတိလုံးစစ်စင်ရေးလွှဲကော်မြို့သိမ်းတိုက်ပွဲကလက်ရှိအချိန်ထိဆက်လက်ဖြစ်ပွားနေတဲ့အပြင်အချင်းထောင်အနီးတဝိုက်ကိုတော်လှန်ရေးတပ်ပေါင်းစုတွေကပိတ်ဆို့ထားဆဲဖြစ်တယ်လို့မြေပြင်စစ်ရေးတည်င်းအရင်းမြစ်တွေကပြောပါရယ်မွန်ပြည်နယ်မော်လမြိုင်ခရိုင်ပြည်ထောင်စုစံခိုင်ရင်နဲ့အဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဦးစိုးထွန်းကအနှိတ်ခမ်းမှာအလုပ်လုပ်ကင်နေတဲ့အမျိုးသမီးတစ်ယောက်ကိုထိုးကျိတ်ရိုက်နှက်မှုပြုလုပ်ခဲ့တဲ့ CCTV ရုပ်သံဖိုင်ဟာအခုရက်ပိုင်းအတွင်းလူမှုကွန်ရက်ဆံမျက်နှာမှာပြန့်နှံ့လာခဲ့ပါရယ်ဘလို့ဖြစ်ခဲ့တာလဲဘလို့ဝေဖန်မှုတွေရှိနေလဲဆိုတာကိုတော့တန်လွင်တိုင်းသတင်းဌာနကချီလီယာသတင်းပေးပို့ထားပါရယ်အဲ့ဒီရုပ်သံဖိုင်ကိုတန်လွင်တိုင်းကလေးလာစစ်စစ်ကြည့်ရမှာတော့အခုဖြစ်စဉ်ဟာပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့ည7:00နာရီခွဲအချိန်ခန့်ကမော်လမြိုင်မြို့ Ryan Mall မြိုင်ဟိုတယ်မှာဖြစ်ပွားခဲ့တာပါရုပ်သံဖိုင်မှတ်တမ်းအရရက်မူးနေတဲ့ဦးစိုးထွန်းဟာအခန်းတစ်ခုကနေအတူထွက်လာတယ်အနှိတ်ခမ်းအလုသမအမျိုးသမီးကိုအခန်းအရှိမှာပဲဆဲဆိုတာတွေပြုလုပ်ပြီးတဲ့နောက်လက်သီးနဲ့ထိုးကျိတ်ရိုက်နှက်တာခြေထောက်နဲ့စောင့်ကန်တာတွေကိုကျူးလွန်ခဲ့ပါတယ်အဲဒီနောက်ဟိုတယ်ဝန်ထမ်းတွေကထိုးကျဲရက်နှက်မှုတွေကိုကျူးလွန်နေတဲ့ဦးစိုးထွန်းအားဝိုင်းဝန်းတားဆီးခဲ့ပေမဲ့ဦးစိုးထွန်းဟာအမျိုးသမီးဖြစ်သူကိုထပ်မံပြီးကိုထိလက်ရောက်မှုကျူးလွန်ဖို့ကြိုးပမ်းတာကိုတွေ့ရပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့အမျိုးသမီးအရေးတက်ကြွလှုပ်ရှားသူတွေဖြစ်တဲ့လူပေါင်းတဲ့ဒီမိုကရက်တစ်ပါတီတွဲဖက်အထွေထွေအတွင်းရင်းမှုဒေါ်နှင်းနှင်းမွေကတော့အခုလောက်ရဟာလူအခွင့်အရေးအပြင်အမျိုးသမီးအခွင့်အရေးတွေကိုပါပျောင်ပျောင်တင်းတင်းကျူးလွန်လိုက်တာဖြစ်တယ်လို့တန်တိုင်းကိုပြောပါတယ်။အချက်ဆိုင်ရဲ့အတွေ့အမှုပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ဒီကျန်တဲ့တစ်ဖက်သားပေါ့မျိုးသမီးမှမဟုတ်ပါဘူးကျန်တဲ့သူတွေပေါ်မှာတရားလည်းလို့ပြုမှုခွင့်မရှိပါဘူးအထူးသဖြင့်အမျိုးသမီးဒီလေးငယ်တွေလိုမျိုးအပေါ်မှာဆိုရင်ပို့ပြီးတော့ကျူးလွန်ခွင့်မရှိဘူးလို့ဒီမှာကတော့အလိုယူဆပါတယ်အခုလောအမျိုးသမီးတွေအပေါ်ကိုထိလက်ရောက်မှုကျူးလွန်မှုတွေကိုလက်ရှိအချိန်မှာထိရောက်စွာအရေးယူနိုင်ခြင်းမရှိပေမဲ့နောက်ပိုင်းအသွင်ကူးပြောင်းရေးကာလမှာအရေးယူနိုင်ဖို့အတွက်မှတ်တမ်းထားရှိသွားမယ်လို့သူကဆိုပါတယ်ရှင်းနေတဲ့ဦးကတော့အမျိုးသမီးတဦးအပေါ်ကိုကိုထိလက်ရောက်မှုကျူးလွန်ခဲ့တဲ့ဦးစိုးထွန်းရဲ့လောက်ရဟာရသသက်ကြီးဥပဒေပုံမှန်354အရာထောင်တန်းအပြင်ငွေရန်ပါချမှတ်နိုင်တယ်လို့ပြောပါတယ်။အမျိုးသမီးကိုကျူးလွန်တဲ့မျိုးတော်ကြည့်တယ်မဟုတ်လဲ။ तू ကစတဲ့ဘီလို့လုပ်တယ်ကွာ။ तू ကဒေါသတကြီးနဲ့အားပပါမယ်။ဆက်ကဆက်ရဲ့နှစ်တော်တူတယ်။သူရန်နဲ့တော်တူလို့ကြားသူတွေဝင်ရောက်ဖြန့်ဖြူးလာတော့မော်လမြိုင်ခရိုင်စံခိုင်ရေးပါတီဥက္ကဋ္ဌဦးစိုးထွန်းဟာစစ်ကောင်စီကျင်းပမဲ့အထွေထွေရွေးကောက်ပွဲပြီးရင်ဝင်ကြီးအဖြစ်ခန့်အပ်ခံရမယ်သူလို့ပါတီတွင်းမှာထင်ကြေးပေးနေကြတာပါ